ပါရှင်ဟုတ်ကဲ့ပါရှင်ဒီနေ့ကတော့ကျွန်တော်တို့ရဲ့ဟယ်လ်ဖစ်ကနေပြန်လဲပြီးကျူဆွန်လိုက်ပါတယ်အရင်တစ်ခေါက်တည်းတော့ဆိုရင်တော့လောင်တို့ခလေးမွေးတဲ့အခါမှာရိုးရိုးမွေးရတဲ့ပတ်သက်ပြီးတော့အားသာချက်အားနည်းချက်တွေဆွေးနွေးသွားဖြစ်ပါတယ်ဒီနေ့ကတော့လောင်တို့ခွဲပြီးတော့မွေးတဲ့အခါမှာဘယ်လိုအားသာချက်အားနည်းချက်ရှိလဲဆိုတော့ဆက်လက်ဆွေးနွေးဦးမှာဖြစ်ပါရှင်ဟိုင်းဖစ
ခွဲပြီးတော့မွေးတဲ့အခါဘလို့အားသာချက်အားနည်းချက်ရှိလဲဆိုတာကိုဒါဖာမီရဲ့အထူးကုဆရာဝန်ကြီးဒေါက်တာ Beauty Tun ကနေဆက်လက်ဆွေးနွေးပေးမှာဖြစ်ပါတယ်ရှင့်ဒါမင်္ဂလာပါရှင့်ဟုတ်ကဲ့မင်္ဂလာပါရှင့်ညီမလေးဟုတ်ကဲ့အဲဒီနေ့မှာတော့ကျွန်တော်ကလေးမွေးဖွားတဲ့အခါမှာခွဲပြီးမွေးမယ်ဆိုရင်ဘယ်လိုအားသာချက်အားနည်းချက်ရှိလဲဆိုတာပြောပြပါဦးဟုတ်ကဲ့ပါညီမလေးခွဲမွေးတဲ့အခါမှာတော့ဒါကောင်းတဲ့အချက်ရှိတယ်လို့ဒါလေးကတော့နည်းနည်းလေးစိုးကျိုးလေးတွေလည်းရှိနိုင်တာပေါ့နော်ဆိုတဲ့အခါကျတော့ကောင်းတာလေးတွေအရင်ပြောမယ်နော်ကောင်းတာလေးတွေကတော့အရှိမလေးအရှိပိုင်းတွေတော့အမှပြောသွားပါတယ်ယူယူမွေးတဲ့အခါမှာအားနည်းချက်အားသာချက်မှလည်းချို့ဟာလေးတွေတော့ပါသွားတယ်ပေါ့နော်ဆိုတော့အဲကောင်းတာကတော့ပရမအောင်ဆုံးနံပါတ်1ကတော့သူကခွဲမွေးတဲ့အတွက်ကြောင့်မလို့ဒီလူနာလေးကသူလိုချင်တဲ့ရက်ပေါ့ကိုလိုချင်တဲ့ရက်ကလေးကိုတတ်တတ်မမတ်နဲ့ကိုလိုချင်တဲ့အချိန်ရက်ရက်ကိုရွေးလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကကောင်းတဲ့အချက်ပေါ့နောက်တစ်ခါကျတော့အနာတတ်တာတာပေါ့နော်ခုနကပြောသလိုအနေနဲ့များအနာတာကနေမနာတော့ဘူးပေါ့ခွဲမွေးတဲ့အခါကျတော့နာကျင်ခံစားမှုမရှိတော့ဘူးပေါ့နော်ဆိုတော့ဒါလေးကလည်းကောင်းတဲ့အချက်ပဲသူရယ်နော်အဲနောက်တစ်ခါကြားတဲ့အခါကျတော့ဒါကတော့ဟိုပေါ့အမိအတွက်ပေါ့နော်ညီမလေးအမိအတွက်ပေါ့ဟုတ်ကဲ့အဲ့တော့နောက်တစ်ခါကျတော့ဒီဥစ္စာကလေးအတွက်ကကျတော့ဗားရီကောင်းလဲဆိုလို့ရှိရင်ကလေးလေးကဟိုယူယူမွေးတဲ့အခါမှာသူမွေးလမ်းကြောင်းကနေပြီးတော့မှချင်းချင်းကြက်ကြက်နဲ့ထွက်တာမျိုးတွေမရှိတော့ဘူးဒီရဲ့အခါကျတော့သူကဒီညက်ဆွဲတာတွေလေးစုတ်တဲ့ဟာတွေလည်းဒါရံဖန်ရံကမှာဒါလေးတွေလည်းသူမထီတော့ဘူးပေါ့နော်ဒါမျိုးလေးတွေတော့ဒါကလေးလေးကလည်းဒီဘဝကနေပြီးတော့မှပဲရှော့ရှော့ရှူရှူပဲဒါမွေးနိုင်တယ်ပေါ့နော်ဒါလေးတွေကတော့ဒါကောင်းတဲ့အချက်ကလေးတွေပေါ့နော်ဟုတ်ကဲ့ဟုတ်အဲ့တော့သူရဲ့မကောင်းတဲ့ဟာလေးတွေကတော့ခုနကပြောခဲ့သလိုပဲခုနဆိုတာရှေ့အပိုင်းနေရပြောခဲ့သလိုပဲအမတို့ဒီဟိုဓာတ်နဲ့လီးတဲ့အတွက်ကြောင့်မလို့အဲဒါဟိုအသွေးထွက်နိုင်နေခွဲမွေးတဲ့ဟာလေအဲနောက်တစ်ခါကြားတဲ့ခါကျတော့ဒီဘေးနားလေးတွေမှာရှိတဲ့ရှေ့မှာဆိုစီးရိမ်နောက်မှာဆိုဝင်းအိမ်ပေါ့နော်ဒါလေးတွေကိုလည်းရံဖန်ရံကာထိနိုင်နေပေါ့နော်ဒါမျိုးလေးသွေးထွက်များနိုင်တဲ့အနေရဲ့အဲရှေ့တွေနောက်တွေမှာရှိတဲ့တခြား organ လေးတွေကိုထိနိုင်တဲ့အနေရဲ့လေးတွေရှိနိုင်နေအဲနောက်တစ်ခါကြားတဲ့ခါကျတော့ဒီချုပ်ရိုးပေါ့ဒီချုပ်ရိုးလေးတွေကဒါမကြက်တာလေးတွေရံဖန်ရံကာရှိနိုင်နေပေါ့နော်ဒါမတန့်တဲ့ဟာလေးတွေပေါ့မတန့်တဲ့နေရာမှာမွေးဖွားမိတယ်ဆိုလို့ရှိရင်မတန့်တဲ့အဲ instruments လေးတွေတုံးမိတယ်ဆိုလို့ရှိရင်ဒါပိုးဝင်ပြီးတော့မှဟုတ်တယ်အနာလေးတွေချုပ်ရိုးလေးတွေမကြက်တာလေးတွေကွဲတက်တာလေးတွေရှိတတ်တယ်ပေါ့နော်ဒါကသူ့ရဲ့မကောင်းတဲ့အချက်ကလေးတွေအဲပြီးရဲ့အခါကျတော့တခါဘာရှိနိုင်သေးလဲဆိုလို့ရှိရင်သူကခုနကပြောတဲ့အတိုင်းပဲကုံကြစိတ်ရိပ်ပေါ့ကုံကြစိတ်ကြတော့လေအမားတို့ကချုပ်ချိုးလေးတွေလည်းပူသုံးရတယ်တခါတလေကျရင်သွေးထွက်များရင်အမားတို့သွေးတိတ်ဆေးလေးတွေထိုးရတယ်ဒါမျိုးလေးတွေလိုရတဲ့အတွက်ကြောင့်မလို့ကုံကြစိတ်လေးကတော့ရိုးမွေးတာထက်တော့ပိုပြီးတော့မှကုံကြနိုင်တယ်ပေါ့နော်ဆိုတော့ဒါလေးတွေကတော့ဒါသူ့ရဲ့မကောင်းတဲ့အချက်ပေါ့နောက်တစ်ခါနလန်ထပေါ့ recovery ပေါ့အဲရိုးရိုးမွေးတဲ့ခါကျရင်ဟောဒီနေ့မွေးလို့ရှင်ဟောနောက်နေ့ဆိုပြေးစင်းမိအမတို့ကဟုတ်ပြီနော်ရိုးမွေးတဲ့လူနာတွေဆိုလို့ရှင်ဟိုဒါပြေးစင်းလို့ရတယ်ပေါ့နော်ဒါပေမဲ့ကလေးအသားဝါမဝါတော့စောင့်ကြည့်တာပေါ့၃ရက်လောက်ကတော့အနည်းဆုံးတော့ဒါပေမဲ့အမေကကြတော့ဟိုမှာဒီနေ့မွေးတယ်ဆိုနောက်နေ့ဆိုပြေးစင်းလို့ရတယ်လမ်းလျှောက်နိုင်တယ်ပေါ့နော်အဲ recovery မြန်တယ်လုပ်ငန်းကိုမြန်မြန်ပြန်ဝင်လို့ရတယ်ပေါ့ခွဲမွေးတာကြတဲ့ခါကျတော့အဲ့လိုမရဘူးသူကဘိုက်ခွဲမွေးထားတာဖြစ်တဲ့အတွက်ကြောင့်မို့အနည်းဆုံးတော့တစ်ပတ်လောက်တော့ဟုတ်တယ်အနာကျက်တာကိုစောင့်ရမယ်အလေးပိနေမမရဘူး၃လလောက်ကတော့ဒါမျိုးလေးတွေပေါ့နော်အဲစင်ကျင်ရမှလေးတွေရှိတာပေါ့နော်ဟုတ်အဲ့ဒါလေးပေါ့အဲနောက်ကလေးအတွက်ကမကောင်းတာလေးကဘာလဲဆိုတော့ခုနကပြောသလိုကလေးကရံဖန်ရံခါမှာခွဲမွေးခဲ့လို့ရှိရင်ဟုတ်သူကလူတည့်ရဲ့အသက်ရှူမျက်နှာလေးတွေရှိတတ်တယ်ပေါ့နော်ဟုတ်အဲ့ဒါလေးတွေတော့ရှိတတ်ပါတယ်ဟုတ်ကဲ့ဟုတ်နောက်ကောင်းတဲ့အချက်တည်းမှာဗာကြံခဲ့လဲဆိုဟိုပေါ့ဒီရိုးရိုးမွေးတလို့ပေါ့ငွေလမ်းကြောင်းအောင်မွေးတလို့ဒီအဲဆအိုနားမှာရှိတဲ့ ANS printer ထိတာတွေပါမရှိတော့ဘူးပေါ့ဒါသူရဲ့ကောင်းတဲ့အချက်ပေါ့ဟုတ်ကဲ့ဟုတ်အဲ့ဒါလေးသူလည်းအားသာချက်အားနည်းချက်လေးရှိရဆိုသိချရွေးလို့ရတယ်နော်ဟုတ်ကဲ့ပါညီမလေးဟုတ်ကဲ့ပါအဲ့ဒါကျေးဇူးအများကြီးတင်ပါတယ်အမျိုးသမီးတွေတိုင်းရင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ခေါင်းစဉ်တွေတော်တော်များများပြောတဲ့ခါမှာတော်တော်ဆုံးဆုံးလင်းလင်းထားထားပြောသွားရဲအတွက်ကြောင့်မလို့နောက်လည်းဘုရားအများကြီးရပါတယ်အဲ့တော့အကယ်၍နောက်ရက်ဒီများဆွေးနွေးဝကြံမယ်ဆိုရင်တော့နောက်ကိုဝင်ဆောင်နေစဉ်ကာလမှာတတိထားမယ်အပိုင်းလေးလည်းထပ်ပြီးဆွေးနွေးချင်ပါသေးတယ်ရှင့်ဟုတ်ကဲ့ပါပြောပြရတဲ့ကျေးဇူးအများကြီးတင်ပါတယ်ဒေါက်တာကျေးဇူးပါရှင့်ဟုတ်ကဲ့အဲ့တော့အခုဆိုရင်တော့ခလေးမွေးတဲ့အခါမှာခွဲစိတ်ပြီးတော့မွေးမယ်ဆိုရင်ဘလို့အားသာချက်အားနည်းချက်ရှိလဲအကိုရဲ့ lifestyle နောက်ပြီးတော့ကိုရဲ့ကျန်းမာရေးအခြေခံပေါ်မူတည်ပြီးတော့ရွေးချယ်လို့ရရဆိုတဲ့အကြောင်းလေးကိုလည်းပဲပြဿနာတွေတော်တော်များများသိသွားပြီလို့ထင်ပါတယ်ရှင်။အဲနောက်နေ့ဒီမှာလည်းအမျိုးသမီးတွေရဲ့တင်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကိုဝင်ဆောင်ကျန်းမာရေးနဲ့ပတ်သက်ပြီးတော့သိထားတဲ့အချက်တွေလည်းဆွေးနွေးသွားဖို့ရှေ့ဦးမှာဖြစ်ပါတယ်။ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်ပါတယ်ရှင်။နောက်နေ့ပြန်ဆုံပါအောင်မယ်နော်။ Bye bye.
အခုပြသသွားတဲ့ health fix အစီအစဉ်ကို ပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyone Play application မှာကြည့်ရှုလို့ရတဲ့အပြင် Pyone Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ် ပရိသတ်တွေအတွက်ကျန်းမာရေးပိုင်ဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် health fix အစီအစဉ်